မင်္ဂလာပါရှင် MMR House နဲ့ Gas TV တို့ရဲ့သတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။အခုသတင်းအစီအစဉ်မှာတော့တပတ်အတွင်းပြည်ရင်းပြည်ပကဖြစ်ပေါ်ခဲ့တဲ့အင်ချန်မြေမော်တော်ယာဉ်နဲ့ပတ်သက်တဲ့သတင်းအစီအစဉ်တွေကိုစူးစီးတင်ဆက်ပေးသွားတော့မှာဖြစ်ပါရစေ။ဒီမှာကတော့အစီအစဉ်တင်ဆက်သူမျိုးပေါင်းမှာဖြစ်ပါရစေ။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ EV Cycle နဲ့သုံးမင်းရင်တွေအများဆုံးတင်သွင်းနေသည့်ဦးစေ105မိုင်ကုန်သွယ်ရေးစခန်းအစားတခြားနယ်စပ်ကုန်သွယ်ရေးလမ်းကြောင်းများမှာတစ်ဆင့်ပြောင်းလဲတင်ပို့နိုင်ဆိုတဲ့သတင်းပါရှင်အစ်စ်ပြောင်းထားတဲ့စီရိုနာဟိုတယ်ကိုဒီဇင်ဘာလ၁ရက်နေ့မှာစတင်ဖွင့်လှစ်နေဆိုတဲ့တဲ့မန္တလေးအင်ချန်မြေဈေးကွက်အငှားပြန်သွက်လာဆိုတဲ့တဲ့နဲ့ဗီယက်နမ်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ကလူတိုင်း EV စီးနိုင်ရည်မျှော်မှန်းချက်ဖြင့် EV နယ်ရင်ကန်ဒေါ်လာ10ဘီလီယံယင်းနှိမ့်နှံဆိုတဲ့တဲ့နေပဲဖြစ်ပါတယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ကတော့EV cycle နဲ့သုံးမင်းရင်တွေအများဆုံးတင်သွင်းနေသည့်မူဆယ်105မိုင်ကုန်သွယ်ရေးစခန်းအစားတခြားနယ်စပ်ကုန်သွယ်ရေးလမ်းကြောင်းများမှတစ်ဆင့်ပြောင်းလဲတင်ပို့နိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ရှင်။တရုတ်နိုင်ငံတို့ EV cycle တွေနဲ့ EV သုံးမင်းရင်တွေမှာအများဆုံးတင်သွင်းနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်105မိုင်ကုန်သွယ်ရေးစခန်းအပြင်ချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးစခန်းတွေမှာပို့ကုန်တင်ပို့တင်သွင်းခြင်းလုပ်ငန်းတွေအခက်အခဲရှိနိုင်တယ်လို့ကုန်သွယ်ရေးဦးစီးဌာနကနေတစ်ဆင့်ထုတ်ပြန်ထားပါဗျ။အဲ့ဒီကာလတွေမှာကုန်သွယ်မှုလုပ်ငန်းတွေနှောင့်နှေးကျန်းကျစေမှုမရှိစေဖို့အတွက်လုပ်ငန်းရှင်တွေအနေနဲ့သွင်းကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးတော့ပစ္စည်းတွေကိုမြန်မာတရုတ်နယ်နဲ့မြန်မာထိုင်းနယ်စပ်မှာရှိတဲ့တခြားဘယ်ကုန်သွယ်ရေးစခန်းကမဆိုစခန်းပြောင်းလဲခွင့်ပြုပေးသွားမှာဖြစ်ပြီးပင်လယ်ရေကြောင်းမှတင်သွင်းလိုပါကကိစ္စရပ်တစ်ခုချင်းပေါ်မူတည်ပြီးခွင့်ပြုပေးသွားမှာဖြစ်တယ်လို့ကုန်သွယ်ရေးဦးစီးဌာနကနေတစ်ဆင့်ထုတ်ပြန်ထားပါတယ်ဒါအပြင်ပို့ကုန်တင်ပို့လိုတဲ့လုပ်ငန်းရှင်တွေအနေနဲ့လည်းပို့ကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးတော့ပစ္စည်းတွေကိုမြန်မာတရုတ်နယ်နဲ့မြန်မာထိုင်းနယ်စပ်မှာရှိတဲ့တခြားဘယ်ကုန်သွယ်ရေးစခန်းကမဆိုစခန်းပြောင်းလဲခွင့်ပြုသွားမှာဖြစ်ပြီးတော့ပင်လယ်ရေကြောင်းမှတင်ပို့လိုပါကလည်းကိစ္စရပ်တစ်ခုချင်းပေါ်မူတည်ပြီးခွင့်ပြုပေးသွားမှာဖြစ်တယ်လို့ကုန်သွယ်ရေးဦးစီးဌာနကနေတစ်ဆင့်ထုတ်ပြန်ထားပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့ပိုင်ရှင်အစ်စ်ပြောင်းထားတဲ့စီရိုနာဟိုတယ်ကိုဒီဇင်ဘာလ၁ရက်နေ့မှာစတင်ဖွင့်လှစ်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရှင်။ရန်ကုန်စီရိုနာဟိုတယ်ကို Capital Corporation ကစင်ကာပူလုပ်ငန်းစုတစ်ခုဖြစ်တဲ့ Spring Plaza Venture ကို American Dollar 58တန်းကျော်နဲ့ရောင်းချခဲ့တာဖြစ်ပါတယ်။ COVID ကာလ2021ခုနှစ်ကဟိုတယ်လုပ်ငန်းတွေရပ်နားထားခဲ့ရပြီးစီရိုနာဟိုတယ်လည်းဟိုတယ်လုပ်ငန်းတချို့ကိုရပ်နားထားခဲ့ရတာပါ။အဲ့ဒီနောက်စင်ကာပူလုပ်ငန်းစုတစ်ခုဖြစ်တဲ့ Spring Blossom Venture ကိုရောင်းချခဲ့ပြီးအခုဒီဇင်ဘာလတရနေ့မှာတော့ Sirona Hotel ရန်ကုန်ကိုပြန်လည်ဖွင့်လှစ်သွားမယ်လို့ကုမ္ပဏီဘက်ကကြေညာထားပါတယ်။အခုပြန်ဖွင့်တာဟာအစအဦးအစ်စ်ဖြစ်တဲ့အင်းအားဝင်းဘက်အချမ်းက18လွာကနေ29လွာအထိပြန်လည်ဖွင့်လှစ်ထားတာဖြစ်ပြီးကျန်တဲ့အစအဦးအဟောင်းကိုတော့ပြင်ဆင်မှုတွေလုပ်နေလို့ပိတ်ထားပါသေးတယ်။Capital Corporation က Sirona Hotel ရန်ကုန်ကိုအခုနှစ် match လပိုင်းကစလို့နှစ်ဖက်အရောင်းဝယ်သဘောတူညီမှုတွေလှုပ်ဆောင်နေတာလို့ဆိုထားပါဗျ။ Capital Corporation ဟာစင်ကာပူနိုင်ငံသားပိုင်ကုမ္ပဏီတစ်ခုဖြစ်ပြီးအခု Sirona Hotel ကိုဝယ်ယူလိုက်တဲ့ Spring Blossom Venture လုပ်ငန်းစုဟာလည်းစင်ကာပူနိုင်ငံမှာမှတ်ပုံတင်ထားတဲ့ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။Sirona Hotel ရန်ကုန်ကို1996ခုနှစ်တွင်စတင်ဖွင့်လှစ်ခဲ့ပြီးတက်တန်းအနေနဲ့28နှစ်ဝန်းကျင်ရှိနေပြီဖြစ်ပါတယ်။Sirona Hotel ရန်ကုန်ဟာမြန်မာနိုင်ငံမှာအစိုးဆုံးဖွင့်လှစ်ခဲ့တဲ့နိုင်ငံတကာဟိုတယ်တွေကတစ်ခုလည်းဖြစ်ပါရှင်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့မန္တလေးအင်ချမ်းမြေဈေးကွက်အငှားပြန်သွက်လာဆိုတဲ့သတင်းပဲဖြစ်ပါတယ်။မန္တလေးအင်ချမ်းမြေဈေးကွက်ထဲမှာအိမ်ကန်၊ဆိုင်ကန်၊ငားရမ်းသူတွေအခုရပိုင်နဲ့အရမ်းများပြလာတဲ့အတွက်ငားရမ်းကဈေးနှုန်းတွေကလည်းမြင့်တက်လာတယ်လို့မန္တလေးအင်ချမ်းမြေရောင်းဝယ်ငားလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်။မြို့ရင်းမှိုင်းလမ်းမာရံနဲ့အချက်ကြာကြတဲ့နေရာတွေကိုငှားရမ်းမှုတွေများလာပြီးငှားရမ်းကဈေးနှုန်းတွေဟာလည်းအရင်ထက်9000ကျော်လောက်ဈေးမြင့်တက်လာတယ်လို့မန္တလေးအင်ချမ်းမြေလုပ်ငန်းလုပ်ကိုင်နေသူတွေကပြောပါတယ်။အရင်တလငှားရမ်းကငွေကျပ်2သိန်းခွဲသာပေါက်ဈေးရှိခဲ့တဲ့အိမ်ငန်းဈေးနှုန်းတွေဟာအခုလက်ရှိမှာငွေကျပ်3သိန်းနီးပါးအထိဈေးမြင့်တက်လာနေပြီးမြန်မာနိုင်ငံနေရာအနှံ့အပြားကရွှေပြောင်းနေထိုင်သူတွေအခုရပိုင်းထဲမှာပုံမူငားရမ်းလာကြတယ်လို့လည်းမန္တလေးအင်ချမ်းမြေအကျိုးဆောင်လုပ်ငန်းလုပ်ကိုင်နေသူတွေကပြောပါတယ်။အရင်လပိုင်းတုန်းကမန္တလေးအင်ချမ်းမြေဈေးကွက်မှာအရောင်းရောအငှားဈေးကွက်ပါတည်ငြိမ်နေပေမဲ့အခုရပိုင်းတွေမှာအငှားပြန်သွက်လာသလိုဈေးနှုန်းတွေကလည်းမြင့်တက်လာတာပါ။လက်ရှိမှာမြေကွက်အဝယ်ဈေးတွေဟာနေရာနဲ့အကွက်အကွင်းပေါ်မူတည်ပြီးချက်သိန်း9000ကျော်ကနေသိန်း2000ကျော်အထိပေါက်ဈေးရှိနေတယ်လို့မန္တလေးအင်ချမ်းမြေဈေးကွက်တွေကနေတစ်ဆင့်သိရှိရပါတယ်။မန္တလေးကွန်တိုအငှားဈေးနှုန်းတွေဟာလည်းတစ်လကို10သိန်းချက်ကနေချက်သိန်း20ကျော်အထိပေါက်ဈေးရှိနေတယ်လို့လည်းမန္တလေးအင်ချမ်းမြေအကျိုးဆောင်လုပ်ငန်းလုပ်ကိုင်နေသူတွေကနေတစ်ဆင့်သိရှိရပါတယ်ရှင်။
အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ VNN ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ကလူတိုင်း EV စီးနိုင်ရေးမျှော်မှန်းချက်ဖြင့် EV နယ်တွင်ကန်ဒေါ်လာ10ဘီလီယံကျော်ကိုရင်းနှီးမြှုပ်နှံဆိုတဲ့တင်ကိုတင်ဆက်ပေးကြပါရှင်။VNN နိုင်ငံ၏အချမ်းသာဆုံးပုဂ္ဂိုလ်ဘီလီယံနာတတိကြီးဖန်နန်ဗွန်သည် EV ဈေးကွက်တွင်အလားအလာကောင်းသည့်အမှတ်တရစိတ်ဖြစ်လာစေရန်ကန်ဒေါ်လာ10ဘီလီယံကျော်ကိုရင်းနှီးမြှုပ်နှံကကြိုးပမ်းလျက်ရှိပါသည်။၆နှစ်တာကာလအတွင်းတစ်ကမ္ဘာလုံးတွင် EV အစင်း၏တည်တံ့ရောင်းချနိုင်ရေးအပါအဝင်မော်ဒယ်များစွာထုတ်လုပ်ရန်ကန်ဒေါ်လာ10ဘီလီယံနီးပါးရင်းနှီးမြှုပ်နှံပြီးနောက် VNN တွင်အသွေးအခြေခံအစောက်အုံများဆောက်လုပ်ခြင်းအလိုလျောက်စနစ်သုံးဆက်ရုံတစ်ခုတည်ထောင်ခြင်းများပြုလုပ်ခဲ့ပါသည်။လာမယ့်3နှစ်ကြာကာလအတွင်းကန်ဒေါ်လာ 1.8 ဘီလီယံထက်မှန်ရင်းနှီးမြှုပ်နှံကအမေရိကန်တွင်2025ခုနှစ်တွင်၎င်းအင်ဒိုနီးရှားနှင့်အိန္ဒိယတို့တွင်2026ခုနှစ်တွင်၎င်းဆက်ယုံများတည်ထောင်လဲပတ်သွားရန်စီစဉ်ထားပါသည်။ဖေဖော်ဝါရီအထုတ်ပြန်ချက်အရယခုနှစ်6လကြာကာလအတွင်း EV အစင်းရေစုစုပေါင်း 21,000 ခန့်ဖြန့်ချိခဲ့ကြောင်းအစင်းရေ 13,000 ခန့်သို့မဟုတ် 60 ရာခိုင်နှုန်းကျော်မှပြည်ရင်းတွင်သာရှိနေပြီး Green and Smart Mobility GSN ကုမ္ပဏီကအသုံးပြုနေကြောင်း GSN သည် Fanavon ပိုင်ဆိုင်သောကုမ္ပဏီတစ်ခုဖြစ်ပြီးလျှက်စစ်အငါးကားကုမ္ပဏီတစ်ခုဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့တပတ်အတွင်းပြည်တွင်းဒီပါကဖြစ်ပေါ်ခဲ့တဲ့အိမ်ချမ်းမြေမော်တော်ယာဉ်နဲ့ပတ်သက်တဲ့သတင်းအစီအစဉ်တွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။မြို့ပါရဲ့ Myanmar House နဲ့ Gas TV ရဲ့သတင်းအစီအစဉ်တွေကိုလည်းတင်ဆက်ပေးသွားအောင်ပါလို့အခုတစ်ပတ်သတင်းအစီအစဉ်မှာပဲရန်နာခွင့်ပြုပါအောင်ရှင်။ကြည့်ရှုအပ်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ပရိသတ်များအားလုံးပဲကျန်းမာချမ်းသာကြပါစေရှင်။မြန်မာနိုင်ငံသားတိုင်းအိမ်ရောကားပါပိုင်ဆိုင်နိုင်ကြပါစေရှင်။